အားလုံးမင်္ဂလာပါဒီနေ့တငယ်ချင်းနဲ့ one night two day trips Thailand နဲ့ကောင်းဆောင်ကိုခီးသွားကြမှာဖြစ်ပါတယ်ခီးသွားဖို့တည်းကျွန်တော်မနက်7:00မှာ Thailand train station နေပြီးတော့မှယထာစီးပြီးတော့ကောင်းဆောင်ကိုသွားมาဖြစ်ပါတယ်ကောင်းဆောင်မှာနေပြီးတော့မှဘယ်လိုသွားကြမလဲဆိုရှင်ကန်ချီကိုသွားมาဖြစ်ပါတယ်အခုဆိုလို့ရှင်ကျွန်တော်ကောင်းဆောင်မှာရှိတဲ့ Formosa station ကိုရောက်ရှိပြီဖြစ်ပါတယ်နေ့လယ်ထမင်းစားချင်းရတဲ့အတွက်ကြောင့်မို့လို့ကျွန်တော်နေ့ရောက်ကတာချုံလောက်ချောင်းမြင်လို့ခေါ်တဲ့ထိုင်းကွေတီယိုဆိုင်မှာသွားပြီးတော့မှနေ့လယ်စားစားကြပါတယ်ကွေတီယိုစားတယ်နောက်ပြီးလို့ရှင်ထိုင်းမီတီလည်းတောက်ကြတယ်ပေါ့နော်တကယ်ချင်းကလာအိုဝါဆိုတော့သူကဒီလိုမျိုးကွေးတီယိုတို့ပါတော့တအားကြိုက်တယ်လို့ဖြစ်ပါတယ်ကျွန်တော်လည်းကြိုက်တယ်ပေါ့နော်အဲ့တော့အဲ့နေပြီးတော့ကျွန်တော်တို့ဘယ်ကိုပြန်သွားကြလဲဆိုလို့ရှိရင် Formosa Station ကိုပြန်သွားတယ် Formosa MRT ကိုသွားစီးပြီးတော့မှShichuan ကို MRT CP သွားကြတယ် Shichuan နေပြီးတော့မှ Sichuan Beach ကိုတင်မောစီးပြီးတော့မှကန်ချီကိုရောက်အကန်ချီကိုသွားမှာပေါ့နော်ဒါဆိုဟိုဘက်ကန်ဒီဘက်ကန်ဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့ဒီကန်ကူးနေတဲ့အချိန်မှာကျွန်တော်တို့ဗတ်တွေ့ရလဲဆိုလို့ရှိရင်တင်ပေါ်ကြီးစစ်တိုက်တဲ့တင်ပေါ်ကြီးတွေ့ရပါတယ်ထင်တာပဲပေါ့နော်ဒါတော့ကျွန်တော်ရဲ့လာပါနေတယ်စီဘီရောတင်ပေါ်ကြီးစီဘီမကြခင်မှာကျွန်တော်တို့စီချင်းဘစ်ကိုရောက်ရှိလာပြီဖြစ်ပါတယ်အဲ့ဒီမှာမိုးလေးနည်းနည်းအုပ်နေတော့ခါကျတော့လူအများကြီးတိတ်မရှိဘူးဒါပေမဲ့လေကပတ်ရတာအဆင်ပြေတယ်လေလေးတဖြူဖြူအမှန်တကယ်ရတယ本来也接一杯是吧就中中中的气ဒီအများကြီးဆိုတော့ကျွန်တော်ဟိုဘက်ခြံဒီဘက်ခြံနဲ့နှစ်ဖက်ခြံရှိတယ်လို့ဖြစ်နေတယ်လမ်းလေးနည်းနည်းလျှောက်လိုက်လို့ရှင်အဲ့အကွေဖက်ခြံမှာဒီအကျေကြီးဟာနောက်ထပ်တစ်ခုမြင်တွေ့ရမှာဖြစ်ပြီပေါ့နော်အဲ့ညနေဆောင်ရတဲ့ခါမှာကျွန်တော်တငယ်ချင်းနဲ့ပဲသွားကြလဲဆိုလို့ရှင်စီချင်းဆန်ဆက်ဘားကိုသွားပြီးတော့မှဘီယာသွားတောက်ကြတယ်နှစ်ယောက်သားအဲ့ဒီမှာတယောက်ကို4-5ခွက်လောက်တောက်လိုက်ကြတယ်ပေါ့နော်ခွက်ကြီးနဲ့ဘာသာသူကလည်းသူ့ဖေဆုံးနဲ့တနည်းပြေးလေဖြစ်တော့ခါကြတော့အဲ့တော့တိုက်တယ်ပေါ့နော်ကျွန်တော်တောက်လို့ဆိုတောက်လို့ကောင်းပါတယ်မဆိုပါဘူးဒါပေမဲ့အဲ့ချိန်တော့ဘာတောက်ခဲ့မှလည်းမမှတ်မိတော့ဘူး2 box လို့ထင်တာပဲ2 box လား honey can လားပဲဟာလေတော့မမှတ်မိတော့ဘူးအဲ့နေပြီးတော့မှကျွန်တော်တို့တင်မွေးပြန်စီးရဲစီးပြီးတော့ပဲသွားကြလဲဆိုလို့ရှိရင်ညစိနိုင်ကြောမှာကောက်ရှုံပြန်ပြီးတော့မှ brigade bar ကိုသွားကြတယ် brigade bar သွားတဲ့ချိန်မှာနည်းနည်းလေးည7လောက်ဖြစ်နေတော့ခါကျတော့7ခွဲလောက်ဖြစ်နေတော့ခါကျတော့နည်းနည်းဆော့တယ်ပေါ့နော်ဆော့တဲ့ခါကျတော့ဒီမနက်မနက်ပေါ့နော်နောက်နေ့မနက်7နှစ်ခွဲတနိုင်လောက်ကြတော့ကျွန်တော်တို့နေ့ရောက်ကဘယ်ကိုသွားပြီးတော့မှတဲကြလဲဆိုလို့ရှိရင် Formosa Boulevard Music City မှာသွားပြီးတဲကြအဲ့နေပြီးတော့မနက်နိုးလာကြတော့ကျွန်တော်တို့ Formosa ကိုပြန်သွားပြီးတော့မှ Thailand ကိုပြန်လာပါတယ်အဲ့တော့အဲ့ဒါ one day to a one night two day trip ပဲဖြစ်ပါတယ်ကြည့်ရှုပေးတဲ့အားလုံးကျေးဇူးတင်ပါတယ် bye